古今物、三文字、东文字、变回来了，是吧？S 是吧，specific 吧，我录起来好，第一个定义啊没？M 是吧，measurable，我录的录的，单打录一下没？A 是吧，achiever，这个没来拿，没有啦。R 是吧，relevant 起来嘛没？这个我感觉没姑娘没得啦，我录的哈，谁姑娘啦，没啦。那 T 是吧，我就拿 time focus，不要比较录那是吧？D S M R T 呢？讲回来，伊个录进来录个 specifically 听啦，没啦，我包啦，把你们。PV 属于，跟俺们大陆倒霉，属于。那这个把对啊，没属于。就那路考了 FAQs 路考的是啊，FA、AQ 也不喏。先搞表演了 frequent ask question，各个没吧？把你骗来没属于，还有各个没个没吧？除了的话，不骗来那把你的，哎，各个没个没比了，各个偏激吧？偏激，我把路来属于好，我对话里面。PV 属于嘛，把路来属于啊，反正就那路苦了不是？把路来属于啊，反正嘛，system 的性没。process 是嘛？我嘛所以，就那路，English 在这几年路啊，丢啥啥的那路都没有，English 在啥地方嘛？Marketing 在这几年路啊，Marketing 路啥路嘛，路嘛有嘛，一下路路都没有。所以，system 里 process 里是呢，毕竟哎，这嘛苦巴路嘞，就那地嘛路都不要，就那没办法嘛。啊嘛那，那边老干嘛说的是，谁要嘛爱，谁要负责谁不留，他给没。我嘛所以，印度呢，哪里有多比较给历史上没没，看那，可以给啥当米聊嘛，说的没办法，后来就那是没。那如果就那路。technical requirement လိုပါပဲ technical requirement ဆိုလူတွေကစက်တီပစ္စည်းတွေနေမှာမဟုတ်ပါဘူးခင်ဗျစာအုပ်တွေရင်းညွှန်းချက်တွေကျွန်တော်တို့ဖတ်ဖို့လိုပါတယ်တကယ်တည်းသူကအခုနောက်ပိုင်းဆို software formula တွေအများကြီးပေါ်လာပါပြီအများတက်တာပဲလိုရတာမျိုးပေါ့နော်ဆိုတော့ပေါ်လာပြီနောက်ပြီးမှနောက်ဆုံးတစ်ခုက budget budget ဆိုတာကိုယ်အဲ့ပုံမှာပတ်စံဘလောက်ခုန်ကျခံမလဲဆိုရယ် budget ကိုထိုင်တွေ့ရပါတယ်တွေ့ပြီးပြီဆိုရင်ကျွန်တော်တို့ DJ plan လေးတွေကိုကျွန်တော်ကချဒါကတော့ဒီ budget နဲ့ငါဘယ်လောက်လာခြင်းလဲဒီ budget နဲ့ငါဘယ်လောက်လာခြင်းလဲဆိုရယ် channel နဲ့တက်မှတ်လိုက်ပြီးတော့နောက်ဆုံးကနောက်ဆုံးမှာတော့ကျွန်တော်တို့တော်တော်များများမလုပ်ကြပါဘူး။ဒါနဲ့ဒါလုပ်တယ်မှာလဲကျွန်တော်တို့ plan B နဲ့ C ပေါ့နော်။ဒါမှဖြစ်ခဲ့ငါဘာလုပ်မလဲဆိုတော့ plan B နဲ့ C ပေါ့။အမြဲတမ်းထားလာ။ဒါမှဒီ track ပေါ့ကျွန်တော်တို့သွားလို့ရမယ်လို့ကျွန်တော်ယူဆပါတယ်။နောက်တစ်ခုကတော့ကျွန်တော် how do we ensure arrival ရောက်ပြီဆိုတာတို့သိကြအောင်လို့လုပ်မယ်။အဲ့ဒါကတော့ကျွန်တော်တို့ monthly target weekly target ကိုယ့်ကိုယ်ကိုပေးတာပါ။ monthly target weekly target တွေရှိမယ်။ပြီးတော့မှအဲ့လိုသွားနေတဲ့ဖြစ်စဉ်မှာပဲ plan နိုင်ထွက်မလို့မဟုတ်ပါဘူးဆရာ။အဲ့လိုသွားနေတဲ့အချိန်မှာပဲဘယ်လိုလဲအတားအလေးတွေဖြစ်မယ်၊ဘယ်ပြည့်ဖြစ်မယ်ခါမှာချုပ်ကိစ္စတွေကြတော့ maintain လုပ်မလားချုပ်ကိစ္စတွေကျွန်တော်တို့ upgrade ထပ်လုပ်သင့်လားဆိုတာဥပမာဆိုရင်ကျွန်တော်တို့အင်္ဂလိပ်စာသင်တယ်ပေါ့နော်ကျွန်တော်တို့အင်္ဂလိပ်စာကို basic english ပေါ့နော် speaking တက်တယ်ဒါနဲ့တကယ်လည်းကွန်ပျူတာတဲ့ခါမှာ basic english နဲ့ရပြီလားနိုင်ငံသားနဲ့ deal လုပ်ရလို့ basic english နဲ့မရတော့ဘူးဆရာ business english ကိုတော့အဲဒီ business english ကိုပို့တော့ဒါ upgrade ပြန်လုပ်အောင်ပေါ့နော်နောက်ပြီးတော့အမြဲတမ်း plan နဲ့ actual ကိုပြန်ပြီးတော့တိုက်ပို့ပါပဲအဲ့လိုတွေးလို့အခုလိုလုပ်တော့ငါဖြစ်ချင်တာဖြစ်သွားပြီဥပမာငါဒီ marketing supervisor လေးဒီဇိုင်းနဲ့ဟို marketing brand manager ဖြစ်သွားပြီဆိုရင်တပိုင်းပြီပေါ့ okay တပိုင်းပြီပြီးနောက်တစ်ခုကကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော် what do we do next ဘာလုပ်လဲ brand manager အနေနဲ့ပဲကျင်းပ်ပြီးနေမလားဒါမှမဟုတ်ရင် now challenge 2ကိုထပ်ကောင်းမလားဒါတွေ့ရတဲ့ဘောပြီးတော့မှအဲ့ပုံမှာ challenge 2သွားရင်ဒီလိုပဲဆရာကိုယ့်ရဲ့ growth ဘယ်လောက်ရှိမလဲကိုယ့်ရဲ့အကျိုးများဘယ်လောက်ရှိမလဲကိုယ်တွေ့ရပါမယ်တွေ့ပြီးကမှကျွန်တော်တို့ဒီဟာကဆက်သွားတဲ့နောက်သွားတဲ့ကိုယ့်ကိုဆုံးဖြတ်ဆိုတော့လူငယ်ကဒီကကိုယ့်ကိုအဲ့လို systematically ဒါ form ချထားတယ်ဆိုရင်ကိုယ့်ကိုယ်လည်း confidence ရှိပါလေဆရာ။နောက်လာမဲ့ challenge ကိုလည်းလက်ခံနိုင်မယ်။တော့ကိုသွားမဲ့လမ်းကြောင်းကိုလည်းကို clear ဖြစ်တဲ့ခါမှာသူများတဲ့ပုံစောစောရောက်မယ်လို့ကျွန်တော်ယူဆပါတယ်။ဒီနေရာမှာကျွန်တော်လူငယ်တွေကို3ပေးတင်တာကတော့ကျွန်တော်ကအများလုပ်တဲ့အတိုင်းလုပ်ပါ။လုပ်တဲ့အချိန်မှာနည်းနည်းလေးထွင်ပြီးလုပ်ကြည့်ပါ။အဲ့ဒါဆိုရင်အဆင်ပြေပါလိမ့်မယ်။နောက်တစ်ခုကလည်းဟိုငါစာဖတ်လို့သိပြီးငါတွေးလို့သိပြီးဆိုတော့တကယ် mental ဝင်ပြီးသိဖို့အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ surface ပေါ့ခါတော့ပေါ့နော်မျက်နှာပြင်မှာမြင်ရတဲ့ဟာ20ရာခိုင်နှုန်းပဲမြင်ရပါတယ်ကျွန်တော် Titanic ကြီးမြုပ်သွားတဲ့ဟာပဲဆရာတွေ့လာကြည့်တယ်ကျွန်တော်မျက်နှာပြင်မှာမြင်တဲ့ဟာပဲအောက်ကဟာကြီးကိုတောက်ကြီးကိုမမြင်လိုက်တဲ့ခါမှာကျွန်တော်တို့တော်တော်ခါရောက်တာတွေ့ရပါတယ်ဆိုတော့တကယ်နဲ့နဲ့နဲ့ 80% မှာဖြစ်မဲ့ဟာဘာလဲဆိုတော့ကိုသိဖို့လိုတယ်အဲ့လိုသိဖို့လိုတဲ့အတွက်ကျွန်တော်ကတော့လူငယ်ယူတော့မစိုးရင်ဖို့ရယ်ကိုယ့်ကိုသိပြီဆိုရင်ကိုယ့်ကိုလုံပြီဆိုရင်တော့ Venus ဆိုပြောလို့ရပါတယ်